ဒီလိုအလ္လာဟ်နဲ့နီးအောင်နောက်ထပ်ဘာတွေလောက်ကအောင်မလဲသူတော်စင်တွေကဒီအချက်တွေလည်းတင်ပြတော့အလ္လာဟ်ရှင်မြတ်တခင်နဲ့နီးကျင်တယ်ဆိုရင်နဖီလ်နမတ်တွေကိုများများဖတ်တော့နဖီလ်နမတ်ဖတ်ခြင်းဟာတော့နဖီလ်ဆိုတာကဒါဖရတ်ကိုတောင်းဝန်ကြည်ပြီးတော့ဖတ်ကတော့တခါလေးဒီလိုရှိသေးတယ်တော့လွန်ခဲ့တဲ့နှစ်တချို့အရင်ကကျွန်တော်အပါစီကိုလူတယောက်ရောက်လာပြီးတော့သူပြောပြတယ်တော့သူကအမှန်တကယ်နမတ်5ချိန်တော့သူမြဲတာမဟုတ်နော်ဒါပေမဲ့သူပြောပြတယ်တော့ဆရာတဲ့ကျွန်တော်တာကျွတ်တရက်မပြတ်ဘူးတဲ့နော်ရုပ်တရက်သူ့ပုံစံကြည့်လိုက်ရင်တော့ဒီလိုလိမ့်နေတယ်ထင်လိုက်မယ်ဒါပေမဲ့ तू တကယ်ပတ်တာကျွတ်ကိုနော်တခင်မနဲ့အစိုးကြီးထားပြီး तू တာကျွတ်ပတ်ဒါပေမဲ့ तू ချန်တဲ့တဏီကုံကတော့ तू ဖြစ်တယ်လို့ပဲနေတာဒီလိုသူ့ကိုမေးကြည့်တာပေါ့ဘာဖြစ်လို့တာကျွတ်ကိုတလောက်ပါဝင်တင်းနဲ့ပတ်တာတော့သူ့ကိုမေးကြည့်တာနမတ်5ချိန်ကတော့ကြုံရင်ဖတ်လိုက်တယ်မကြုံရင်မပေါက်ဒါပေမဲ့တာကျွတ်တစ်ခုတော့ဆွဲမြဲပတ်ဘာဖြစ်လို့လဲဆိုတော့ तू ပြောတယ်တာကျွတ်အချိန်မှာဒါနော်တာကျွတ်ပတ်ရင်စီးပွားရေးကောင်းတယ်အလ္လာဟ်ရိုဇီမှာဘရကတ်ပေးတယ်ဒီတိုင်းပဲတာကျွတ်ချိန်မှာထပြီးတော့ तू တစ်နေ့လုံးလုံးဝမယ်စီးပွားရေးနဲ့ပတ်သက်ပြီးတော့သူဟာဒီတောင်းတယ်အဲ့ဒီအတွက် तू တာကျွတ်ကိုဆွဲမြဲပတ်တယ်ကျန်တဲ့နမတ်5ချိန်ဆွဲမြဲမဖောက်အဲ့ဒီလိုလည်းပဲတော့မဖြစ်ရဘူးဒီတော့နဖီလ်ဖတ်ဖို့ဆိုတာကအရင်ဆုံးကိုယ့်ရဲ့ first day ကိုကြည်ပွန်ပြီးမှကျွန်တော်တို့နဖီလ်ဖတ်နော် first တောင်မကြည်ပွန်သေးဘူးနော် first မကြည်ပွန်ဘဲနဲ့နဖီလ်ဖတ်လို့မရဘူးလို့ကျွန်တော်ပြောတာမဟုတ်နော်နဖီလ်ကတော့ဘသူပဲဖတ်ဘလို့ပဲဖတ်ရတာပဲတို့ပေမဲ့အရင်အရေးကြီးတာက first day ကြည်ပွန်ဖို့ပို့ပြီးတော့အရေးကြီးတယ် first 5ခုကိုကျွန်တော်တို့မှန်းကန်လာပြီဆိုရင်နော်ထပ်ပြီးတော့နဖီလ်အတွက်ကျွန်တော်တို့အချိန်လေးတုံမယ်ကြိုးစားဒီတော့နဖီလ်ဖတ်ခြင်းဟာအလ္လာဟ်ရှင်မြတ်တခင်နဲ့နီးခြင်းရဲ့အကြောင်းဉာဏ်တစ်ခုပဲနဖီလ်လေးဘလောက်ဖတ်လာလဲအလ္လာဟ်ရှင်မြတ်တခင်နဲ့အဲ့ဒီလောက်နီးလာဒီတော့နဖီလ်ဖတ်တဲ့အကျိုးဆောကဘာရမလဲဒါနဲ့ပတ်သက်ပြီးဟာဒီပီရ်ဇူလ်ဖကာဆပ်ကပုံစံလေးတစ်ခုတင်ပြတယ်တခါတော့ကျွန်တော်တို့စိုင်းနေမှာအလုသမားတွေရှိအလုသမားတွေမှာတချို့အလုသမားရှိတယ်နော်သူကစိုင်းရှင်ကိုလည်းသူပြန်ကတ်နော်သူ့ကိုအလုချိန်အတွင်းထဲမှာကြိုက်တာခိုင်သူအကုန်အလုလုပ်နော်အလုတ်သေးချင်းဆင်းမလဲညနေ9 နာရီဆိုအလုတ်ဆင်းမယ်9 နာရီကြော်ပြီး10 မိနစ်နေရင်တော့မှသူ့လာမခိုင်းနဲ့မင်းကပုတ်တိုးသွားနော်9 နာရီဆိုတာနဲ့သူအစင်သေးဖြစ်သွားပြီးပြန်ဖို့အတွက်နော်9 နာရီကြော်ရင်တော့သူ့ကိုမဟုတ်အလုတ်တွေအများများနေလို့မင်းဒီနေ့15 မိနစ်လောက်လေးပို့လုပ်ပေးပဲလားမရဘူးကားနောက်ကျသွားမယ်နော်မရဘူးကျွန်တော်အလုတ်ရှိတယ်9 နာရီအတိဆိုတာနဲ့သူဘာလုပ်ပြီးလဲပြေးပြီနော်အလုတ်ကိုအတိအကျပဲလုပ်တယ်အဲ့ဒါကအလုတ်သမားတစ်မျိုးနော်နောက်အလုတ်သမားတစ်မျိုးကြတော့ तू ကအဲ့ဒီလိုမဟုတ် तू ကဆိုင်ရှင်ရဲ့အလိုက်အထိုက်ကိုလည်း तू နားလေနော်တချို့ရက်တွေဆိုင်မှာအရန်အလုပ်ကြနေတယ်ဆိုရင်ဆိုင်ရှင်မပြောလေးပဲသူ9 နာရီခွဲထိအလုပ်လုပ်ရင်လုပ်သွားလိုက်တယ်6 နာရီမတင်းထိအလုပ်လုပ်ရင်လုပ်သွားလိုက်တယ်နော်တခါသူ overline ဆင်းလိုက်တယ်1 နာရီ2 နာရီဒီတော့ဆိုင်ရှင်ကဒီ2 ယောက်ကိုကြည့်ပြီးတော့သူလေးပဲသဘောပေါက်တာပေါ့ဖို့တယောက်ကတော့သူကငါ့ကိုလည်းကတ်နော်ဘာပဲဖြစ်သူတောင်းတော့သူကြည့်တယ်နော်သူတောင်းသူကြည့်ပြီမယ်နော်တကယ်နဲ့အရေးကြီးလာပြီအလုပ်ကြလာပြီဆိုရင်နည်းနည်းမှပို့မလုပ်သေးဘူးဒီတယောက်ကကြတော့ဆိုင်ရှင်ရဲ့အလိုက်အထိုက်တော်သိတယ်။နော်အလုပ်ကြရင်ကြသလိုပြောစရာမလိုဘူးသူလှုပ်ပေးလိုက်။အဲ့ဒီလိုနဲ့အဲ့ဒီ2 ယောက်မှာတရက်လိုအပ်ချက်တစ်ခုပေါ်လာတယ်။ပေါ်လာတဲ့အခါသူတို့ကလစာ3-4 လစာလောက်ကြိုထုတ်ချင်တဲ့အခါဟိုအချိန်အတိအကျပြန်တဲ့သူကဆိုင်ရှင်ကိုလာပြောမယ်ကျွန်တော်ကိုလက9 လစာလောက်ကြိုထုတ်ပေးပါဆိုင်ရှင်ပြောမယ်ငါ9 လစာကြိုထုတ်ပေးဖို့အစိမ့်မပြေဘူးမပြေလဲဘူးမင်းသွားနော်ဘာဖြစ်လို့လဲသူလေးပဲကတ်တော့ဆိုင်ရှင်လည်းသူ့ကိုပြန်ကတ်တာပေါ့နောက်တစ်ယောက်ကလာပြီးတော့ပြောမယ်နော်ကျွန်တော်ကိုအလုံးအဆန်အရန်ကြက်တဲသွားလို့4-5 လစာလောက်လာကလေးကြိုထုတ်ပေးပါအဲ့ဒီအချိန်ကျတော့ဆိုင်ရှင်စဉ်းစားမယ်သူဘရောမှငါ့ကိုမကောက်နော်သူငါအလုံးကြပြီဆိုရင်သူအလိုက်တိနဲ့လှုပ်ပေးတယ်သူ့လိုအလုံးသမားမွေးထားရမယ်ရော့ယူသွား4-5 လစာလေးစားအတန်မိတ်ဆွေရင်းတော်များခင်များဒီတော့အဲ့ဒီအတိုင်းပဲအလ္လာဟ်ရှင်မြတ်တခင်ကလည်းဘသူနဖီလ်အီဘာဒတ်တွေများလုပ်လေသူ့ရဲ့လိုအပ်ချက်တွေကြုံလာပြီဆိုလို့ရှိရင် तू မတောင်းရင်တော့မှအလ္လာဟ်သူ့ကိုဖြည့်ဆည်းပေးလိုက်တယ်လေးစားတဲ့မိတ်ဆွေရင်းတော်များခင်များဒီတော့နဖီလ်နမတ်ဖတ်ခြင်းဟာအလ္လာဟ်နဲ့နီးစပ်တဲ့အကြောင်းကံလေးတွေကတခုအဲ့ဒီထဲမှာတာဂျွတ်နမတ်ဖတ်ခြင်းအလ္လာဟ်ရှင်မြတ်တခင်နဲ့ပို့ပြီးတော့နီးစပ်စေတဲ့အကြောင်းကံတခုနောက်တစ်ခုကအလူအတန်းလုပ်ခြင်းနော်အလ္လာဟ်ဟာလူသားတွေကိုအလူအတန်းလုပ်တာကောင်းကျိုးပြုတာအလ္လာဟ်ရှင်မြတ်တခင်အိမ်မတန်ဝမ်းပြောက်တော်မူတဲ့အလ္လာဟ်ပြောတော်မူတဲ့လူတွေကိုကောင်းမှုပြုတာလူတွေကိုကျွေးမွေးတာနော်စည်းရင်သားတွေကိုကျွေးမွေးတာအလူအတန်းလုပ်တာအလ္လာဟ်အိမ်မတန်ကြည်နူးတဲ့ဒါကြောင့်သူတော်စင်တွေကတင်ပြတယ်နော်လူတယောက်ဂွန်သားလှုပ်ထားပြီးတောက်ပါလို့လုံးမဆိုရင်လည်းလူတယောက်အခုသူဟာတောင်းတော့မယ်ဆိုလို့ရှိရင်နဲ့တောက်ပါမလုပ်ခင်သူကမတောင်းခင်သူနည်းနည်းပဆော့တကာလုပ်လိုက်ဆော့တကာလုပ်လိုက်ပြီဆိုရင်အလ္လာဟ်သူနဲ့ပတ်သက်ပြီးကြည်နူးသွားပြီအဲ့ဒီအချိန်သူဘာတောင်းအလ္လာဟ်ရှင်မြတ်တခင်လက်ခံတော်မူလိမ့်မယ်ဒီတော့လူတယောက်အလူအတန်းလုပ်ခြင်းဟာအလ္လာဟ်ရှင်မြတ်တခင်နဲ့အင်မတန်နီးစေတဲ့အကြောင်းကံတစ်ခုပဲနောက်ထပ်သူတို့သင်တွေကဒီလိုလဲပဲတင်ပြနော်အဒပ်ရှိတာ
နော်လိမ္မာတာယဉ်ကျေးတာအဲ့ဒါလေးပဲအလ္လာဟ်ရှင်မြတ်တခင်အင်မတန်မှကိုပဲနှစ်သက်နော်အသက်ရှိတာနော်လိမ္မာတာယဉ်ကျေးတာလူတစ်ယောက်ရဲ့အလိုက်အထိုက်ကိုနားလေတာနော်ကိုယ့်ထက်ကြီးရင်ကြီးတဲ့သူကိုကြီးတဲ့ပုံစံဆက်ဆံတတ်တာငယ်တဲ့သူနဲ့ပတ်သက်ပြီးညှတာတတ်တာဟာဒီသ်တော်မှာလည်းတမန်တော်အမိန့်ရှိတာပဲကြီးတဲ့သူကိုမလေးစားဘူးငယ်တဲ့သူကိုမှညတာဘူးအဲ့ဒီလိုငါတမန်တော်ရဲ့အုပ်စုတွေကမဟုတ်ဒီတော့ဒါဟာလည်းပဲအဒပ်တစ်ခုပဲယဉ်ကျေးမှုတစ်ခုပဲလူတစ်ယောက်ကိုဘယ်လိုဆက်ဆံရမလဲဘယ်လိုအကောင်းနေသူ့ကိုတုံ့ပြန်ရမလဲအဲ့ဒီအဒပ်ရှိခြင်းဟာလည်းပဲဒါဟာအလ္လာဟ်ရှိမြတ်တခင်နဲ့နီးစပ်စေတဲ့အကြောင်းကံတစ်ခုပဲလေးစားအတန်မိတ်ဆွေနေနောက်များခင်ဗျာဒီတိုင်းပဲလူချင်းအဒပ်ရှိရမှာဖြစ်တယ်လို့မျိုးပဲဒီနဲ့ပတ်သက်ရင်လည်းကျွန်တော်တို့အဒပ်ရှိရနော်အဒပ်ရှိရမယ်ဥမာအဖြစ်နော်ကုရ်အာန်ဆိုရင်တရွတ်တတိကိုင်းတယ်နော်တရွတ်တတိမကိုင်းလဲဂုဏတော့ကြီးကြီးမားမားတော့မရှိပါဘူးသို့ပေမဲ့တရွတ်တတိကိုင်းတယ်ဒါကုရ်အာန်ကိုအဒပ်လုပ်လိုက်တာပဲနော်ဟာဒတ်ပီဆူလ်ဖကာဆပ်ကတင်ပြတယ်တခါတဲ့ဒါလေးကျွန်တော်တို့ပတ်ဝန်းကျင်ကကောင်းခြင်းတစ်ခုပဲနော်ကျွန်တော်တို့ဒီဘက်နိုင်ငံတွေကလူတွေကတိတ်ကူမှာအဒပ်ရှိတယ်ဘာသာရေးနဲ့ပတ်သက်လာရင်နော်တိတ်ကူမှာအဒပ်ရှိတယ်တချို့ဥမာဖြစ်အာဖရိကဘက်ကလူတွေဘာတွေကြတော့ဒီအပိုင်းမှာသူတို့တော်တော်လေးနှိပ်တယ်နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့တစ်ခါတွေ့ရလိမ့်မယ်နော်တချို့နော်လူတွေရှိတယ်ကာဘာရဲ့အရှိတဲ့မှာကာဘာကို6ရောက်ဆင်းပြီးထိုင်နေတယ်နော်တချို့ဒီလိုလူရှိတယ်နော်ဟာရမ်နဲကိုဝင်လာတယ်မစဂျစ်ဟာရမ်နဲကိုသူများတွေနမတ်ဖတ်တယ်မစဂျစ်ဟာရမ်နဲကိုသူဖနက်စီပြီးတော့ဝင်လာတယ်နော်တချို့ဒီလိုလူရှိတယ်နော်ကာဘာအရှိမသူကုရ်အာန်ဖတ်တယ်သူအိတ်ငိုက်လာလေအဲ့ဒီကုရ်အာန်ကိုပဲအောက်မှာချတယ်ကောင်းအောင်လုပ်ပြီးသူအိတ်လိုက်လေးစားအတန်မိတ်ဆွေနေနောက်များခင်များဆရာကြီးကပြောပြတယ်လူတယောက်အဲ့လိုအိတ်နေတယ်တဲ့အိတ်နေတော့ဘေးကလူတယောက်ကဘလို့မကြည့်ပြီး तू မခံစားနိုင်ဘူးကုရ်အာန်ကိုခေါင်းအောင်လုပ်ပြီးအိတ်နေတော့ तू ကကုရ်အာန်ကိုသွားပြီးဖယ်လိုက်တာဖြည်းဖြည်းလေးဟိုလူအကြီးကျယ်အိတ်နေတဲ့သူထပြီးပြဿနာရှာတာနော်ဒေါသထွက်တာမင်းဘာဖြစ်လို့ငါခေါင်းအောင်ဖယ်ရတာလဲနော်ငါအိတ်နေတာကိုဘာလို့အနောက်ရှက်ပေးရတာနော်ဒီတိုင်းပဲလူတယောက်နော်ဖနက်စီးပြီးတော့ဟာရမ်နဲကိုသွားနေတဲ့အချိန်တယောက်ကပြောတယ်ခင်ဗျာနော်ဖနက်ချွတ်လိုက်ပါလားနော်သူကပြောတယ်လာဘအဆဖီဘာမှပြဿနာမရှိဘူးဒီဖနက်စီးတာနော်ပြဿနာမရှိတာတော့ပြဿနာမရှိပါဘူးတို့ပေမဲ့ဒီမှာအဒပ်တစ်ခုတော့ရှိတဲ့တယ်အဒပ်ဆိုတာကဘာလဲနော်ဟာဒီနေရာတခြားလူတွေစိတ်သာလှုပ်တဲ့နေရာငါဘယ်လိုလုပ်ဖနက်ကြီးနဲ့နေမလဲဒီနေရာအင်မတန်ထွတ်မြတ်တဲ့နေရာငါဘယ်လိုလုပ်ဖနက်ကြီးနဲ့ရှောင်မလဲနော်ဆရာကြီးကပြောပြတယ်တခါနော်ဟိုနီပူလုံးအားကြီးလို့ဆိုရင်တစ်မျိုးတခါဒီလိုရှိတယ်ညအချိန်မှာတော့ဖနက်နဲ့ပဲရှောက်နော်မနက်မိုးလေးအစ္စလာမ်အချိန်နေမပူသေးတဲ့အချိန်မှာတော့ဖနက်နဲ့ပဲရှောက်တယ်အမှန်တကယ်တော့ထွတ်မြတ်တဲ့နေရာတွေကိုအယူအတီပေးရဒါဖရစ်ဝါဂျစ်တော့မဟုတ်ပေမဲ့အယူအတီပေးတဲ့ဘာကြောင့်လဲဆိုရင်အလ္လာဟ်ရှိမြတ်တခင်ကတမန်တော်မူဆာအလိုင်ဟိစလမ်ကိုအလ္လာဟ်ရှိမြတ်တခင်အခုဝဟီချပေးမယ်နော်သူတောင်းပေါ်မှာဒီတော့အဲ့ဒီသူတောင်းပေါ်ကိုအလ္လာဟ်ရဲ့တဂျလီတွေအလ္လာဟ်ချပေးတော့မယ်အချိန်မှာအလ္လာဟ်ရှိမြတ်တခင်ဘာအမိန့်ပေးတယ်ဖခလာနာအလိုက်အသင်ရဲ့ဖနက်နှစ်ရံ